အခုအင်းနယ်ဒီမိုင်းရောက်ဆက်ရမယ်ဆိုလို့ရှိရင်အရင်တစ်ခါပြောလို့ရပါတော့အင်းနယ်ဒီဥဆောင်တဲ့အပိုင်းမှာဆိုလို့ရှိရင်နေရာလူတွေဆိုရဲဆိုတာဘာမှမရှိခဲ့ဘူးပေါ့တယောက်နဲ့တယောက်နေရာပေးတာတယောက်ပေါ်တယောက်စားဆောင်တာရဲဘော်ရဲဘက်စိတ်ပြီးခိုင်ခိုင်မာမာလုပ်တာဒါဟာဒီမိုကရေစီဖွဲ့ချုပ်မျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ရဲ့အခြေခံမူတွေပဲဖြစ်ပါတယ်အခြေခံတံပိုးထားတွေပဲဖြစ်ပါတယ်အဲ့တော့ဒီလိုမူတွေနဲ့တံပိုးထားတွေနဲ့စတင်ပြီးတော့ထူထောင်ခဲ့တဲ့နိုင်ငံရေးပါတီကိုဘယ်လိုပုံကိုယ်တွေကဝန်းရံခဲ့တယ်လဲပေါ့နော်ဘယ်လိုပုံကိုယ်တွေကစပြီးတော့ NLD ထူထောင်ခဲ့ရပါဝင်ကြခဲ့တယ်ဘာကြောင့်ပါဝင်ကြခဲ့လဲဆိုတာကိုလည်းပြည်သူတွေသိပိုင်မရှိတဲ့အထူးဖြစ်ပေါ့နော် NLD ရဲ့သမိုင်းကြောင်းကိုမသိတဲ့အခါကျ NLD ဆိုတာဘာလဲပေါ့နော်တချို့ကမမွေးခင်က NLD ကပေါ်နေတယ်နော်တက်သုံးကြအောင်ဆိုလို့ရှိရင် NLD မရှိတဲ့အချိန်မှာမမွေးသေးဘူးပြီးတော့ NLD ဆိုတာနိုင်ငံရေးပါတီတစ်ခုအနေနဲ့ပဲသိကြတာများပါတယ်ဒါပေမဲ့ကျမတို့ကသာမန်နိုင်ငံရေးပါတီတစ်ခုမဟုတ်ဘူးလို့ရဲဝင်ကြီးပြောချင်ပါတယ်ကျမတို့ကနေပြီးတော့ရည်ရွယ်ချက်တစ်ခုအတွက်ယုံကြည်မှုတစ်ခုအတွက်အွန်တိုင်တစ်ခုအတွက်သိသိဆရာထူထောင်ခဲ့တဲ့နိုင်ငံရေးပါတီပါခက်ခက်ခဲခဲကြားရတဲ့နေပြီးတော့အမျိုးမျိုးပေါ့နော်အခက်ခဲတွေကြားရတဲ့နေပြီးတော့ရက်တီကိုယ်လည်းကြိုးစားခဲ့ရတယ်ရုန်းကန်ခဲ့ရတဲ့ပါတီတခုဖြစ်ပါတယ်ကြိုးစားရတဲ့ရုန်းကန်ပါတီကြိုးစားရတဲ့ရုန်းကန်ဆိုတော့တကယ်တော့ပါတီအဖွဲ့ဝင်တွေကြိုးစားရုန်းကန်တာပါပဲဒီပါတီအဖွဲ့ဝင်တွေဒီလိုအဖွဲ့ဝင်တွေရှိလို့ကျမတို့ပါတီကတလောက်ကြကြတည်တံ့ခံရမှန်ခဲ့တယ်ဒီလောက်အထိခီးရောက်ခဲ့ကျမတို့ခီးကမဆုံးသေးပါဘူးဒါပေမဲ့ဒါတွေကတော့နောက်ဆက်ရရှိသေးပြီပေါ့နော်အခုဒီနေ့မှဆိုလို့ရှိရင်နော်ကျမတို့ကတော့အဲ NLD ဟိုးစကြရထူထောင်ရရပါလာတဲ့ NLD အဖွဲ့ဝင်တယောက်နဲ့မိစေပေးခြင်းနဲ့အများတော့တည်ပြီးသားတော့ဖြစ်မှာပါအဖွဲ့ဝင်လို့ဆိုတဲ့ NLD မိသားစုဝင်လို့ပြောချင်။ဘာဖြစ်လို့လဲဆိုတော့ဒီဟိုကျမတို့ပါတီရပ်တည်နိုင်ဖို့အတွက်ကရဲဘော်ရဲဘက်စိတ်အင်တာမအရေးကြီးပါတယ်။ရဲဘော်ရဲဘက်စိတ်ဆိုတာကျမတို့ခဏခဏချင်းချင်းပြောပါတယ်။မိသားစုစိတ်ဓာတ်တောင်မှပို့ပြီးတော့ခိုင်ပါတယ်။ရဲဘော်ရဲဘက်ပေါ်မှာစောင့်ပေးရတဲ့သစ္စာရဲဘော်ရဲဘက်အတွက်ခံအနစ်နာခံမှုဆိုတာကိုယ့်မိသားစုအတွက်ကိုယ့်ရဲ့သွေးရင်းသားရင်းအတွက်အနစ်နာခံမှုသစ္စာဆောင်မှုတဲ့တောင်မှပို့ပြီးတော့တာတယ်လို့ကျမတို့အမြဲပဲပြောပါတယ်။ကျမတို့ NLD ဖွဲ့ဝင်တွေကဟိုမကြခဏအချင်းကြခံခဲ့ရတယ်။ဒီကျမတို့တမိုင်းတစ်လျှောက်မှာဆိုရင်ဘယ်လောက်ဒီလိုအခြေအနေရှိခဲ့တယ်ဆိုတာကျမတို့တစ်ချိန်တစ်ခါမှာဆိုလို့ရှိရင် NLD ရုံးပေါ်မနဲ့သွားလို့ရှိရင်ညတော့ဘယ်လိုဖောက်ခါရလဲဆိုတာအမြဲပဲမေးရတယ်။အဲမေးတဲ့အခါကျရင်ဘယ်နေရာမှာတော့ဘယ်သူပေါ့နော်တတိုင်းပြေလို့အဲတော့ကျမတို့ကတော့အခွဲချုပ်ဟိုကရန်ကုန်မှာမျိုးဆိုင်တာပေါ့နော်ဆရာဇော်ကတော့အစကြေကမန္တလေးကအဲဆရာဇော်ကတော့ဆရာဒေါက်တာဆော်မြင့်မောင်ကတော့အများကြီးပြီးတော့အမ်မန္တလေးတိုင်းဝန်ကြီးချုပ်အနေနဲ့တည်ကြမှာဖြစ်ပါတယ်တချို့ကတော့အကြာဆုံးအကြီးကြီးခံရတဲ့နိုင်ငံရေးအကျဉ်းသားတယောက်အနေနဲ့တည်ကြတာလည်းရှိပါတယ်ကျမတို့အနေနဲ့အတွက်ကတော့ကျမတို့ရဲ့တကယ်အမှန်ကအစဦးတွေကကနဦးတွေကပါလာခဲ့တဲ့ NLD ရဲဘော်ရဲဘက်တယောက်တဦးအနေနဲ့ကျမတို့ကတောင်းပန်ထားတာပါအဲ့တော့ဆရာအနေနဲ့အခုပြောပြစီခြင်းကဆရာဘာဖြစ်လို့အစတုန်းက NLD ကိုဝင်ဖို့ဆုံးဖြတ်လိုက်။မဟုတ်ဆိုဆရာတို့ကတော့လည်း NLD မထူထောင်ခင်တော့ကျောင်းရည်တောင်တည်ရတယ်မဟုတ်ဘူး။ဟော1988 ၄လုံးရေးတော့ပုံမှာကျွန်တော်ကအစိုးရဝင်တယ်။မန္တလေးစီတက်ကတုံးမှာကျွန်တော်စီဝါတာဥထာဏမှာလုပ်လို့နေလို့ရှိပါတယ်။အဲ့တော့၈လုံးရေးခင်းဖြစ်လိုက်တော့ကျွန်တော်ထဲထဲဝင်ဝင်နိုင်ငံရေးတော့ကရောက်တာ။အဲ့တော့မန္တလေးစီတက်ကတုံးတပိတ်ဆရာများတက်မကမှကျွန်တော်အတွေ့အမှုပါ။နောက်တစ်ခါကျွန်တော်တို့ကမ္ဘာမှာပြီးရှောင်းမြတ်တမကဖော်လိုက်တော့ကျွန်တော်တော်ပဲအတူတူအဲ့ဒီတွေကနိုင်ငံကြီးလောကတွေရောက်သွားလိုက်တာအဲ့တော့ဒါနဆိုင်ရာအရကျွန်တော်အပြစ်ပေးအရေးယူခံမှာပေါ့အဲ့တော့ပါတီတွေကျွန်တော်တို့ထောင်လိုက်ပေါ့အဲ့တော့ကျွန်တော်အလုတ်ကမထွက်ရသေးတော့အောင်စုတင်ခေါင်းဆောင်ဒီတော့ပေါ့နော်ဦးအောင်ကြည်ဘိုးဘိုးဒီဦးရဲ့အမရဲ့တုံးမှုဖွဲ့တဲ့ခါမှာကျွန်တော်တို့က88မှာတော့ကျွန်တော်ကတစ်နှစ်လုံးဒီပါတီဝင်ဖို့အတွက်ပါတီကိုလေ့လာလိုက်တာပေါ့လေ့လာလိုက်တဲ့ခါကျတော့ရှင်လေးလုံးကနေမွေးဖွားတဲ့ပါတီကြီးဖြစ်တယ်ခေါင်းဆောင်တွေကျွန်တော်လေ့လာနောက်တစ်ခါဦးဟုံကြီးထွက်တော့ပါတီကွက်တော့နှစ်ယောက်ထဲကျန်တဲ့အချိန်မှာလည်းကျွန်တော်စိတ်ပိုင်းဖြတ်လိုက်တာကဦးတင်ဦးနဲ့ဗီဒီယိုကြီးဦးတင်ဦးနဲ့အမားတို့ရဲ့ပါတီ NLD ကိုဝင်တော့မယ်ဆိုပြီးကျွန်တော်အလုပ်ကရောပြီးထွက်ရပါတယ်မိုင်အဲ့ထွက်ပြီးတော့89မှာလည်းကျွန်တော်စပြီးတော့ NLD ဖွဲ့ဝင်ဖြစ်ပါတာမန်ဖွဲ့ဝင်လေးပါဘာမှဦးတာဝန်မပေးမခံရသေးပါဘူးဒါပေမဲ့1990မှာကျွန်တော်ကမရဘူရာမြို့နေရာနေကျွန်တော်ဝေကော့ပွဲဝင်စီချင်ပါလေလို့ပြောလိုက်တော့ကျွန်တော်လက်ခံပြီးတော့အဲ့ဒီလည်း NLD ဖြစ်တော့တာပါဟုတ်ဖြတ်ပြီးပြောမယ်ဆိုရင်ဆရာဇော်မြင့်မှာ1990ရွေးကောက်ပွဲမှာလုံးဝလေ NLD 90တယောက်အနေနဲ့ပြည်သူကရွေးချယ်ခံခဲ့ရတယ်။နောက်ပြီးတော့လည်း2012ကြားပြရွေးကောက်ပွဲမှာလည်းတခါဟိုဆရာဇော်ကနေပြီးတော့ပြည်တော်စုစုတော်အတွက်ရွေးချယ်ခံရတယ်။အခု2015မှာလည်းဆရာကနေပြီးတော့တိုင်းစုတော်အတွက်အရေးခံခံခဲ့ရတယ်ပေါ့နော်ပြည်တော် NLD 90လည်းအနေနဲ့
အဲ့တော့ဆရာက3ဓာတ်ပေါင်းပေါ့ဟုတ်တယ်မှာ3ဓာတ်ပေါင်းအဲ့တော့4ဓာတ်ပေါင်းဖြစ်အောင်ကြိုးစားအောင်ပါတယ်ဗျာ4ဓာတ်ပေါင်းဖြစ်အောင်ကြိုးစားအောင်ပါကျွန်တော်တယောက်တည်းနဲ့မဟုတ်ပါဘူးပြည်တော်စုမှာဝင်ပြိုင်တဲ့ကိုယ်စားလှယ်တွေအားလုံး NLD ကိုယ်စားလှယ်တွေအားလုံးကြိုးစားအောင်ပါမှာဒီတစ်ခေါက်ပေါ့အဲ့တော့ဆရာအနေနဲ့ဆိုလို့ရှိရင်ဆရာ NLD နဲ့ပတ်သက်လို့ပေါ့နော်ဟိုပြည်သူကိုသိစေခြင်းနဲ့အကြောင်းအရာတွေထဲမှာဘယ်ဟာထိတ်ဆုံးပါလဲဘယ်ဟာအရေးကြီးဆုံးလို့ဆရာထင်ကျွန်တော်တို့88ဘီကရဲကိုကကျွန်တော်တို့ရဲ့တမန်လူတွေပေါ့နော်အဲဒီတော့ကျွန်တော်တို့ကစနစ်ပြောင်းညင်တာပဲတည်ဒီမိုကရေစီဆိုတဲ့စကားလုံးကိုကျွန်တော်တို့ဟိုကိုတော့ကျွန်တော်တို့ကပညာတတ်လူတိုင်းစားလို့တတ်မှတ်ထားလိုက်တော့အဲဒီပညာတတ်တွေထဲမှာလွတ်လပ်စွာရွေးချယ်ခွင့်လို့လွတ်လပ်စွာပေါ်ပြောခွင့်လွတ်လပ်စွာဆွေးနွေးခွင့်ဆိုတဲ့ဘာလွတ်လပ်ခွင့်မှာမရခဲ့တဲ့ကာလကြီးတစ်ခုကိုဖြတ်လာတော့ကျွန်တော်တို့လွတ်လပ်ခွင့်တအားနဲ့လိုချင်နောက်အပြောင်းလဲတစ်ခုကိုလည်းလိုချင်အဲလိုအပြောင်းလဲတစ်ခုလို့ဆိုရှင်ကျွန်တော်တတိပုဂ္ဂလတဦးတည်းအနေနဲ့လုပ်လို့မရဘူးဆိုတာလည်းအဲ့ဒီလည်းကျွန်တော်သဘောပေါက်အဲ့တော့ပါတီရွေးရမယ်နိုင်ငံရေးပါတီမှာခေါင်းဆောင်ကောင်းလေးရှိမှအရေးကြီးပါတယ်အဲ့တော့ခေါင်းဆောင်ကောင်းလေးရှိတယ်တနိုင်ငံလုံးကိုလည်းခြုံပြီးတော့အဲလူထုကိုကျွန်တော်တို့စစ်မှန်တဲ့ဒီမိုကရေစီတွေခံမှတ်ခံတဲ့လူအခွင့်အရေးတွေလူခွင့်အရေးတွေအမှတ်ခံနေတဲ့ပါတီကြီးလိုက်တော့လေကျွန်တော်ကတော့ NLD ပဲမြင်တယ်အဲ့တော့စနစ်ကြီးပြောင်းမှုလိုတယ်စနစ်ပြောင်းမှုဆိုရင်တော့ကျွန်တော်တို့နိုင်ငံရေးတော့ဟိုဟာဟိုမှာတော်တော်များများဆိုတော့ပြည်ညတ်တက်ကောအားလုံးပေါ့အလွှာတီးတီးကဝင်ပြီးလုပ်ဖို့လိုတယ်ဆိုတော့ရည်ရွယ်ချက်နဲ့ကြည့်လိုက်တဲ့အခါကျတော့ညီမန်းချက်ကတကယ် NLD ဖွဲ့လိုက်ကြတယ်ကနောက်တစ်ချိန်မှာမမနိုင်ငံမှာမိသည့်အာဏာရှင်စနစ်မျိုးကိုမှမပေါ်ပေါက်ရေးဆိုတဲ့စကားလုံးကိုလည်းကျွန်တော်သဘောကျတယ်။နောက်အခုအမတ်ခံမဲ့လူခွင့်ရေးတွေအမတ်ခံတဲ့စနစ်တစ်ခုပေါ်ပေါက်ဖို့လို့လည်း NLD ကအမတ်ခံတယ်။ဆိုတော့ဒီဟာနှစ်ချက်ကကျွန်တော်အတွက်တော်တော်ကျွန်တော်တို့အတွက်တော်တော်အရေးကြီးတယ်။အဲဒါကြောင့်မို့ NLD ကိုဝင်ပြီးတော့အဲကျွန်တော်တို့အပြောင်းလဲစနစ်တစ်ခုအပြောင်းလဲကိုတိဆောက်မယ်ဆိုပြီးတော့ကျွန်တော်ယုံကြည်ချက်နဲ့ကိုဝင်ခဲ့ရပါမှာ။အဲ့တော့ဆရာ1990မှာဆရာတို့ဒီကောက်ပုံပြီးတော့ဟိုကတော့ဟိုစာကျေကျုပ်ခံနေရပြီပေါ့နော်အဲ့တော့ဒီဒီကောက်ပွဲအဲဇေယုံရေးတွေပါတယ်ဖြစ်စီနေတယ်မှာတော့တိတ်မပါခဲ့အဲ့တော့အဲ့ဒီတုန်းက1990ခုနှစ်တုန်းကလေပြည်သူကတော့အပြတ်တန် NLD ကိုဟုတ်ပါဘူးဟိုစာထောက်ခံတာပဲဘာကြောင့်ပြည်သူကဒီလောက်တောင်မှ NLD ကိုထားနိုင်လဲလဲ1990ခုနှစ်တုန်းကထောက်ခံခဲ့တယ်သူဆရာထင်တယ်မဟုတ်ရေကျွန်တော်1990စီယုံရေးအကြောင်းလေးနည်းနည်းလေးပြောချင်ပါတယ်အဲ့ဒါဘာလဲဆိုတော့ဒီခုခေတ်လူကားတွေစိုက်ကယ်တွေရှိဦးမှာကျွန်တော်တို့မရဘူးသားကိုကျွန်တော်တို့မက်ဆန်နန်နဲ့အရှိချမ်းဘက်ကိုကျွန်တော်တော့ပြန်ရတယ်အရှိချမ်းဆိုတာကျွန်တော်အားလုံးကမျောနေတာကျွန်တော်တို့ NLD မနိုင်နိုင်ဘူးလို့တတ်မှတ်ဘာလို့ဘာလို့လဲဆိုတော့အဲ့ဒီဘက်ကကျွန်တော်နဲ့ပြန်မယ်တိုင်းနာစီလုံးညီညွတ်ရေးပါတီကညီလုံးကမရဘူးသားရဲ့မဟုတ်တာဥက္ကရာဥက္ကရာဖြစ်တဲ့တက်ဆန်ညပါတီရဲ့အမကန်ပေါ့နော်နောက်သူ့လက်ထက်ကဒေသမားတွေပေါ်မှာသူတိတ်မဖြစ်နေခဲ့ဘူးအဲ့တော့အားလုံးကမဖြစ်လာလဲဆိုတော့သူနိုင်လိမ့်မယ်ထင်ရတာပေါ့တုံးသက်ချာဒါပေမဲ့တကယ်တမ်းကျတော့ပြည်သူလူထုကဒီစနစ်ကြီးတစ်ခုလုံးကိုခုနပြောလို့ကျွန်တော်ပြောလို့ဖိနှိပ်ခံကြရတော့အပြောင်းလဲတစ်ခုလို့ကျဲတော့လားပြိုင်တဲ့သူကအဲ့ဒီရဲ့ကိုကခုတောင်းနဲ့ကျေပြူဆိုတာလားကျွန်တော်တို့ပြည်သူရဲ့ရင်ထဲမှာဆွဲနေပြီလားအဲ့တော့ပြည်သူကိုတရားလုံးကလည်းအပြောင်းလဲလို့ကျဲနောက်တစ်ခါပြောကြတာပေါ့နော်သူတို့ကထင်လားဂယုဏမဲတွေရတယ်လို့ထင်လားကျွန်တော်အဲ့လိုမထင်ဘူးအဲ့ဒီရဲ့ပြည်သူတွေကအပြောင်းလဲလို့ဆိုဂယုဏမဲဆိုတာဘယ်ပါအောင်ဆိုလို့ရတယ်သူတို့ကပြောတာပေါ့လေနိုင်ပြီးသွားတော့မှသူတို့ကသုံးသက်ကြတာပါဂယုဏမဲရတယ်ဆိုတာဟိုမုန်းလို့ရွေးစရာမရှိတော့လို့ကျွန်တော်တို့ကိုပေးလို့ NLD ပေးလို့ပေးမမတူဘူးလေဆရာဂယုဏမဲဆိုတာတရားရုံးပေါ်မှာအကြောင်းအကျောင်းတစ်ခုကြောင့်ဒါမှမဟုတ်အဖွဲ့အစည်းတစ်ခုပေါ်မှာအကြောင်းအကျောင်းတစ်ခုကြောင့်ဂယုဏတက်တာပေါ့နော်အဲ့ဒါပေါ့ဆိုမိုက်ဦးမလင်းလင်းပြောရဲ့မြမဆိုဆယ်လေးလမ်းစဉ်ပါတီကနေအပြင်ပြောင်းသွားလိုက်တဲ့တိုင်းတိုင်းစီလုံးညီညီပါတီပေါ့မကြိုက်တဲ့အတွက်ကျွန်တော်တို့ဂယုဏမဲပေးလိုက်တာရွေးစရာတိတ်မရှိလို့ကျွန်တော်တို့ရတော့တယ်ဆိုပြီးတော့ဂယုဏမဲလို့ပြောတာမှအဲ့ဒါကိုကျွန်တော်တို့နိုင်တယ်လို့ပြောတာဆရာများသနာပြီးပေးတာလားအဲ့တော့ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလုံကညအိတ်ကိုခီးဆင်းရတယ်မှာဘာလို့ဆိုတော့ဝေးတော့စပိန်နဲ့တွားရတယ်လူငယ်လေးတွေကျွန်တော်တို့လုတ်ပေးတယ်အဲ့တော့လူငယ်လေးတွေနဲ့တွားတဲ့အတွက်အဲကျွန်တော်တို့တိတ်မနိုင်နိုင်တော့ဘူးတဲ့ဘယ်သူမှနိုင်ငံရေးအတွက်ကြောင့်မရှိဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလေကိုဒိုးတူတူကျွန်တော်ပြောချင်တာတအိမ်တဆင်းမှာကျွန်တော်တို့တွားပြီးမိတ်ဆက်တယ်စကားပြောတယ်အကုန်လုံးကလက်သင့်ခံဆိုတော့အဲ့ဒီမှာကျွန်တော်ကဘာတွေးလိုက်လဲဆိုတော့လူငယ်တွေရဲ့အားကိုယူလိုက်တဲ့ဟာလည်းပါပါတယ်။အဲ့တော့လူကြီးတွေအားလည်းပါ။သူတတိရလိုက်တာတော့အဲ့ဒီမှာရှိနေတဲ့ကျွန်တော်တို့ကော့ဆိုက်ကြတဲ့အဲ့ဒီကတည်းကလုံးကအမျိုးသမီးတူရဲ့အဖွားကြီးတွေရဲ့မဲကိုကျွန်တော်အုံဝအုပ်တော်ကိုရလိုက်တာပဲ။ဟုတ်နောက်ခုအလဲဆရာမမမမြင်လာတော့ပေါ့နော်။အဲ့ NLD ကစကြရအာအသံတက်ကပါလဲဆိုပြည်သူတွေကိုဆင်းတာ။ပြည်သူနဲ့တပြေးညီနေတာပေါ့နော်။ဟိုဆရာပြောတယ်မော်တော်ဆိုင်ကယ်တွေမရှိဘူးကားတွေလည်းမရှိဘူးဆက်။မာ NLD တွေစတဲ့ CEO ရေးလို့ထားပါတော့ရွက်ကောက်ပွဲတွေမဟုတ်ဘူး။ဆိုတော့အဲ့ဒီကောင်ကမာရွက်ကောက်ပွဲဆိုအမှဟိုကျဲကျဲချပြီးမှဖြစ်တဲ့ကိစ္စအောင်။86ခုနှစ်ဒ
ဇူလိုင်မှာကျေဆွကြတယ်ဆိုတော့အဲ့မတိုင်မီကပါတီအတွက်စီရင်ရေးဆင်းတဲ့အခါမှာအဲ့တော်တော်ပြင်းပြမမဆင်းရတယ်ဆရာပြင်းပြမမဆင်းရတယ်တချို့နေရာတွေမှာဆက်ကားနဲ့သွားတယ်တာမန်နဲ့သွားတယ်နွားလဲနဲ့သွားတယ်ဒါပေမဲ့အဲ့လိုသွားရတာတွေကဟိုပြောစရာကောင်းတာအဲ့လိုသွားတဲ့အခါကျပြည်သူတွေဈားတွေကိုတစ်ခါရောက်သွားတာပဲတမ်းပြီးတော့အခုဆိုလို့ရှိရင်အစိုးရအဖွဲ့ဝင်နေနေဆိုရင်ဒီလောက်ပြည်သူတွေနဲ့နီးနီးကပ်ကပ်ဆင်းဖို့ဆိုတာအခုမှဟိုစားအခွင့်ရတာလေဒီဇူလိုင်ရမှာဟုတ်ဒီဖွဲ့စည်းပုံခြေကဥရီရတမျိုးရမလားဆရာတည်တဲ့အတိုင်းအဲ့တမျိုးသောဆက်စပယ်စီပုံခြေရဥရီအရာဆိုရင်အစိုးရအဖွဲ့ဝင်ဖြစ်သွားတဲ့အခါမှာပါတီနိုင်ငံရေးမလို့အောင်ဟုတ်ပါတယ်ဒီရုပ်ောက်ပွဲမှာပြန်ပြီးတော့ပါဝင်ပြီးတော့စာရှင်ပြိုင်နိုင်ဟိုရှင်ပြိုင်ဖို့အချိန်ရောက်တော့မှာပဲပါတီနိုင်ငံရေးလို့ရတော့ခုမှကျမပြန်ပြီးတော့ပါတီနိုင်ငံရေးကိုလုခွင့်ရတာပေါ့နော်အဲ့တော့ပါတီနိုင်ငံရေးကိုလုခွင့်မရတဲ့အချိန်မှာဆိုရင်အရင်တော့တော့ပြည်သူကြားထဲကိုသွားလို့မရအောင်အဲ့တော့ဟိုဝါချင်တာတော့အဲ့ဒီဟာလေးပါလေဆရာဟုတ်ပါတယ်ပြည်သူတွေကြားထဲကိုမှတော့ရောက်သွားတာပေါ့နော်ပြည်သူတွေနဲ့မကင်းကွာတာမမရရဆိုကျွန်တော်လေခွင်းထဲမှာမြူတီတောင်းရေပဲဟင်းညိုနေတယ်ထမင်းစားခဲ့ဘူးတယ်မှာသူတို့ကအဲ့ဟောတိတ်တူပေါ်ကြကျွန်တော်တို့ကလက်ရည်တပြည်စီလေးကိုစလေလောင်းကလာစားတယ်ဆိုတော့ဟုတ်မတော့ရလာနေစားတာပဲကျွေးလာနေစားတာပေါ့မှာအဲ့ဒါတွေကတော့ဟိုပြန်စဉ်းစားခြင်းပြောကြလဲကောင်းတယ်စိတ်တက်ပြည့်ကြော်ဆိုတာလည်းကောင်းတယ်အခုခေတ်ဆိုရင်တချို့ကဒါတွေတောင်မေ့သွားပြီအခုမေ့သွားတဲ့လူတွေလည်းပြန်ပြီးတော့သတိရဖို့လိုတယ်ဆိုတော့ကျွန်တော်တို့နိုင်ငံကဒီလောက်တောင်မှဒီမိုကရေစီလမ်းကိုပေါက်သေးတာမဟုတ်ဘူးလမ်းဆုံးလည်းမရောက်သေးဘူးလမ်းဆုံးဒီမိုကရေစီလမ်းဆုံးဆိုတော့ဘယ်တော့မှရှိပါဘူးမပြောတာဒီမိုကရေစီနိုင်ငံကြီးတွေတောင်မှအမြဲပဲစင်ခုံမှုတစ်ခုမဟုတ်တစ်ခုနဲ့နေဆိုင်နေရတယ်အဲ့တော့ဆရာတွေဘဝမှာဆိုစင်ခုံမှုကြီးတစ်ခုကတော့ဒီအနေနဲ့ဆက်လို့ပေါ့နော်အကျဉ်းချခံရတာအဲ့ဒီဟာကြတော့ဆရာဘယ်လိုနိုင်ငံကြီးရက်တည်ခြင်းနဲ့ဖြတ်တန်းခဲ့လဲကဲလေဒါမှမဟုတ်ပုပ်ကွေးရက်တည်ခြင်းနဲ့ဖြတ်တန်းခဲ့မအဲ့ဒီကကျွန်တော်တို့ဒီပေါ့နော်ထုံကုတ်ကိုစေကျွန်တော်တို့ရွေးကောက်ပွဲအနိုင်ရတာပေါ့နော်မေလမှာရွေးကောက်ပွဲပြိုင်အနိုင်ရပြီလေတဲ့ဟိုတွတ်တော်ခေါ်ပေးရမယ်ဆိုပြီးတော့ကျွန်တော်တို့ကဂန္ဒီညီလာခံတွေဘာတွေမှာတောင်းဆိုခဲ့အဓိကအဲ့ဒီဂန္ဒီညီလာခံကလည်းတွတ်တော်ခေါ်ယူပေးဖို့တောင်းဆိုတဲ့အမှာနောက်မှာကျွန်တော်တို့ကတချက် message ပေးတာပါပါတယ်အဲ့ဒါဘာလဲဆိုတော့နိုင်ငံရေးပြဿနာများကိုတွေးဆပြီးအပြည့်ရှာပါလို့ပါလိုက်တယ်အဲ့တော့အဲ့ဒီဟာကလည်းအကောင့်ထဲမှာပေါ်ဘူးဆိုတော့ကျွန်တော်တို့ကဂန္ဒီရဲ့နောက်ဆက်တွဲအမရဗုဒ္ဓမှာကျွန်တော်တို့အစီအွေလုပ်မိပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်တွတ်တော်ကိုယ်စားလှယ်ကြီးကအဓိကရဲ့ရည်ရွယ်ချက်ကတော့တွတ်တော်ခွန်မပေးကိုယ်စားလှယ်ကြီးဘာလို့တင်တယ်လဲပေါ့ဒါပေမဲ့အဲ့ဒီနောက်ွယ်မှာလည်းဘာအဓိက message ကပါလို့ဆိုနိုင်ငံရေးပြဿနာတွေကိုခေါ်ယူပြီးတွေးဆရှင်းမှာကျွန်တော်တို့တွေးဆဆွေးနွေးရေးကိုပဲဦးတည်ပြီးတင်လိုက်ဒါပေမဲ့နောက်ပိုင်းကျလိုက်တော့ဗာပြက်လာလိုက်တယ်ဆိုတော့အဝေးရောက်အဆိုးရောက်ပေါ်လာလိုက်တဲ့အခါကျတော့အမရဗုဒ္ဓမှာအစီဝေးတက်တဲ့လူတွေအားလုံးကကျွန်တော်ပြောလိုက်တယ်ကျွန်တော်နိုင်ငံတော်ပုံကံမှုနဲ့တရားစွဲပြီးထောက်နှစ်စီချခံပါ25နှစ်စီချခံအဲ့တော့ဒီဖြတ်သန်းတဲ့ကာလကတော့ပုံမှန်လေးလေးပြောရမယ်ဆိုရင်အလွန်နဲ့ကြမ်းတက်ပါတယ်အလွန်နဲ့ခက်ခဲပါဒါပေမဲ့ကျွန်တော်တို့အဲ့ဒီအချိန်မှာကျွန်တော်တို့အရင်ထဲမှာမပါရှိနေတယ်လဲဆိုတော့ကိုယ့်ကိုယ်ကိုပြန်စောင့်တည်ရတော့ကိုယ်ယုံကြည်ချက်ကိုကျွန်တော်တို့မဖောက်ပြက်ဖြစ်ဘူးယုံကြည်ချက်ခံမှာနောက်တစ်ချက်ကခုနပြောတဲ့ကိုပါတီပေါ်တစ္ဆာမဖောက်တော့နောက်တစ်ချက်ကရဲဘော်ရဲဘက်ချင်းဆောင်းတည်ပါဆိုတော့ဟိုကျွန်တော်တို့ဒီအစီဝေးတက်တဲ့နောက်ပေါ်မှာအပေးတဲ့ရဲဘော်ရဲဘက်တည်ဦးတယ်တချို့တတ်နိုင်တယ်ကျွန်တော်တို့ save လုပ်ခဲ့တော့အဒီဟာကတော့အစီဝေးတက်တဲ့လူတွေကတော့ဒါတွေအားလုံးကိုတိမ်ကြုံပြီးတော့ဒီဟာတွေပုံမှန်တွေကိုခံလိုက်တာအဲ့တော့ကျွန်တော်တို့ကနှစ်အစီကြထောင်ထဲမှာတော့အဲ့ဒီ move ကိုပဲကျွန်တော်တို့ကြိုက်ထားပါတယ်ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်ပါလဲဆိုလို့ရှိရင်ကိုယ့်ရဲ့ယုံကြည်ချက်ပေါ်တစ္ဆာမဖောက်ဘူးခုနပြောလိုက်တဲ့ပါတီပေါ်ရရဲ့ပေါ်အဲ့ဒါနဲ့ပဲကျွန်တော်တို့ဖြတ်တန်းခဲ့ရရုပ်ပိုင်းကြီးကတော့ကျွန်တော်တို့ကကိုယ့်ကိုယ်ကိုကြမ်းမိုက်လို့ရှားပြင်းနေဖြောက်တည်လို့ရတယ်စိတ်ပိဆိုင်ရာကတော့ခုနကပါလို့ကျွန်တော်တရားတော့ထိုင်နေမှာအဲ့ဒါနဲ့လဲကျွန်တော်တရားဖြတ်တန်းခဲ့တာပေါ့တနည်းအားဖြင့်ပြောရရင်ကိုယ့်နောက်ကဘက်ဂရောင်းကမိသားစုကလည်းကိုယ့်ကိုအားပေးပါတယ်မှာဟိုတနည်းပြောရရင်တော့အမျိုးသမီးတွေကကြမ်းကြမ်းခံရတည်ပြီးတော့ကျွန်တော်တို့တန်းနိုင်လည်းများထောင်ဝန်စားလာတွေ့တာပေါ့မှာရန်ကုန်ဆိုတလားတခါညကြီးနာကြတော့လေးလားတခါတော့အဲ့ဟာတွေကလည်းကျွန်တော်တို့စိတ်ပိုင်းဆိုင်ရာအပြည့်မှုဖြစ်ပါမပူပွဲနဲ့ပေါ့အိမ်ကိစ္စမပူနေဆိုတော့အဲ့ဟာတွေကလည်းအပြည့်မှုပဲမှာကျွန်တော်တို့အဲ့လိုတတ်မှတ်ထားလာမှာဟိုဘာရော energy ဖြတ်တန်းခဲ့တဲ့ဟာတွေမှာ energy ရက်တင်ချက်တွေမှာဂုံယူဆုံးကိစ္စကတော့နှစ်ခုကပါလဲဆိုတော့မအားလို့မူချလိုက်တယ်ကို energy အဖို့ဝင်နေတာပေါ့နော်ဟိုဒီလိုဖန်ခံရလို့ရှိလို့ရှိရင်ဒီတရားရုံးရောက်သွားလို့ရှိလို့ရှိရင်ကာကွယ်လက်ပေးမဲ့လူမဲ့တဲ့အခြေအနေမှာဘယ်တော့မှမရှိအောင်ဒါကြောင့်မလို့အဲဟိုဥပဒေအချောက်ကိုဖွဲ့ဖို့ဟုတ်ဖွဲ့လိုက်တယ်ဖွဲ့လိုက်တယ်ဖွဲ့လိုက်ဆိုတော့ရှုံးမဲ့ဆိုတော့ပြည်တာပေါ့ဟုတ်ဟုတ်အစရေကဟိုအစရေကဖတ်မိဆိုကြတဲ့ကတော့စင်ကြက်ကဆုံးဆတ်ဆုံးဖြတ်ထားပြီးဆိုတော့ရှုံးမဲ့ဆိုတော့ပြည်ပြီမဲ့လေဘယ်လိုပဲပြောပြောကိုယ့်လူတွေမပစ်ထားဘူးအ
အဲ့ဒီအချိန်မှာဆရာတို့ကအဲ့ဒီဟာမပြီးလဲစောသွားတယ်ဒီနောက်ပိုင်းကပြန်ထွက်လာပြီးမှဟိုပထမအချိန်ပေါ့နော်အချိန်ကျုပ်ကထွက်လာ95မှာအဲ့ဒီဥပဒေထောက်ကူအဖွဲ့ကိုဖွဲ့လိုက်တယ်ဖွဲ့လိုက်ပြီးတော့အဲ့ဒီ NLD ဖွဲ့ဝင်နေတယ်မဟုတ်ဘူးပေါ့နော်နိုင်ငံရေးအရာဖန်ခါရီလူဘယ်သူမဆိုလိုအပ်လို့ရှိလို့ရှင်ဥပဒေကာကွယ်ရေးဥပဒေရကာကွယ်ပေးမယ်တရားရုံးမှာတက်ပြီးတော့မတို့ရှင်းနေရကာကွယ်ပေးမယ်ဆိုပြီးတော့အဲ့ဒီဟာတကူနောက်တစ်ခုကတော့ဒီနိုင်ငံရေးယုံကြည်ချက်ကြောင့်မလို့သားသမီးတွေကိုပညာမသင်ပေးနိုင်ဘူးဆိုတဲ့အခြေအနေမရှိရဘူးအဲ့တော့အ ਨੇ ဆုံးတော့ဆယ်ထားအောင်လေးထိပေါင်ဖို့ပြီးရတဲ့နည်းနဲ့ကိုချင်းချင်းစုပြီးတော့ပေါင်ဖို့ပေးမယ်ဟိုနောက်တတိယချက်တကူရှိသေးတယ်ကျမကြီးဥတော်မှုမရဘူးဆိုရင်မဖြစ်เสียအောင်ပေါ့အဲ့ဒါတော့ဟိုမတို့အတွက်ကတော့ဒီအဖွဲ့ချုပ်တဲ့အင်တာမကုန်ယူနိုင်တဲ့ကိစ္စတွေဖြစ်တယ်လို့လက်မှတ်နေ။ဘာဖြစ်လို့လဲဆိုတော့ဒါကတော့နိုင်ငံအတွက်ရည်ရွယ်ချက်တင်တဲ့တစားတယ်ပဲ။တရားဥပဒေစိုးမိုးရေး။ဒါကြောင့်မလို့ဥပဒေအရကိုယ့်ရဲ့ရွေးဖော်ရေးဘက်တွေကိုအပြည့်အဝကာကွယ်မယ်။နောက်ပြီးတော့ကျမတို့ရဲ့နိုင်ငံဖွံ့ဖြိုးတိုးတက်ရေး။ဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုရင်ကျန်းမာရေးနဲ့ပညာရေးဟာအဓိကပဲ။ဒါကြောင့်မလို့ကျမတို့ကတတ်နိုင်တဲ့ကိုယ်လက်လှမ်းမိရပါတော့။ကိုယ့်ရဲ့ရွေးဖော်ရေးဘက်တွေဒုက္ခရောက်နေတဲ့ရွေးဖော်ရေးဘက်တွေမိသားစုရဲ့ကြောက်တဲ့ကျန်းမာရေးပညာရေးကိုစောင့်ရှောက်မယ်ဆိုပြီးတော့အဲ့လိုလုပ်ခဲ့နိုင်တာတော့ငါတို့အဖွဲ့ချုပ်တွေဂုံယူစရာကိစ္စတစ်ခုပဲလို့ဒီလိုပဲတတ်မှတ်ပါတယ်အဆရာအနေနဲ့ဒီအဖွဲ့ချုပ်ကနေပြီးတော့ဦးဆရာကိုဆရာကနေပြီးတော့အကျင့်ကျင့်ကြတဲ့ဘဝပေါ့နော်အဲ့ဒီကနေပြီးတော့ပြန်ပြီးတော့ဆရာပြန်လွတ်လာတော့2009ခုနှစ်မှာပါအဲ့တော့ထုံထဲမှာတကထုံထက်ကြသေးတယ်မှာကျွန်တော်တို့ထုံထဲမှာထုံထက်ကြတာဘာလဲဆိုတော့ကျွန်တော်ထုံထဲမှာတတ်နိုင်တယ်များအချင်းချင်းအားပေးရုံနဲ့မကဘူးကျွန်တော်တို့နိုင်ငံရေးသတင်းလေးတွေထုတ်ဖို့ဆိုပြီးတော့ကြိုးပမ်းကြတာပေါ့နော်အဲ့ဒီထက်မှလည်းကျွန်တော်တို့အားလိုက်တစ်ချက်တော့နည်းနည်းပြောကျွန်တော်တို့စွတ်တွတ်တွေ့ဆိုပြီးတော့ဒေါ်ဆန်းစုကြည်နဲ့နိုင်ငံရေးကျင်းသားများလွတ်မြောက်ရေးလွတ်ပေးပါနောက်တစ်ခုကလွတ်တော်ခေါ်ပေးပါနောက်တွေ့ဆုံဆွေးနွေးရေးလုပ်ပါဆိုအဲ့ခါလေးခေါင်းစဉ်လေးနဲ့ကျွန်တော်တို့ကမ်ပိန်းလေးတွေလုပ်တယ်ပေါ့နော်နိုင်ငံရေးသတင်းလေးတွေကိုစာရွက်ကလေးတွေနဲ့ရေးပြီးတော့ထုတ်လို့အဲ့တော့မမှန်သတင်းတွေလွှင့်နေဆိုပြီးငါးငါးနဲ့ကျွန်တော်က9နှစ်ကြာတယ်မှာဆက်ကြာဆက်ကြာနောက်တစ်ခါကျွန်တော်တို့ကအဖွဲ့ဖွဲ့လိုက်တယ်ပေါ့မဟုတ်ရင်ကျွန်တော်တိုင်ပင်ရတာပေါ့အဲဒီတိုင်ပင်မှုဆိုတာတခါတလေလဲလှမ်းអော်ပြီးပြောကြတာပေါ့အဲ့တော့ဖွဲ့ဖွဲ့လိုက်တော့ကျင်းသားနိုင်ငံရေးကျင်းသားမဟုတ်တော့ပေါ့ကျင်းသားများခွင့်ရေးကာကွယ်ရေးအဖွဲ့စုဖွဲ့လိုက်တော့ NLD ပါတယ်ចောင်းသားလေးတွေပါတယ်နောက်ပြောဓာညတာပါတယ်နောက်ကျတော့ကျွန်တော်တို့ BCP ရတယောက်ပါတယ်နောက်ဟိုကတကောပါတယ်ကျွန်တော်တို့ဂျင်မီတို့ဒုပေါင်းတက်ကတို့ပါတာအဲ့ဒီ9ယောက်ဖွဲ့လိုက်တော့မတရားအတင်းတစ်ခုဖွဲ့တယ်ဆိုပြီးတော့ငါးငါးနဲ့ငါးနှစ်အဲ့ဆက်နှစ်နဲ့ထပ်ကြတယ်အဲ့ဒီတော့ကလေကျွန်တော်တို့ဘာနဲ့ရက်တည်လဲဆိုတော့ဟိုမခုနပြောလဲလို့ဟိုကာကွယ်ပေးမယ်ဆိုကျွန်တော်တို့ဟိုအမိန့်ချတာတရားသူကြီးအမိန့်ချတာထောင်ထဲမှာလာပြီးတော့ပြောတာကျွန်တော်တို့အမိန့်ချမယ်စောင့်ရအောင်မဆိုတာတရားသူကြီးကဘာလို့ငါတို့ကိုစောင့်ရအောင်မပြောလာလဲမသိဘူးပေါ့ခဏနေတော့စာရေးကလေးလာပြီစာရေးကလေးကိုဖတ်ပြတော့မှကျွန်တော်တို့အမိန့်ချကျွန်တော်ပြောချင်တာတရားသူကြီးရဲ့ဆိုချက်ပြေဆုံးချက်ချက်မဟုတ်စာရေးကလေးဖွင့်ပြီးတော့မှကျွန်တော်တို့ဆယ်နှစ်ကြာတယ်ဆိုတာပြောတာပါမှတ်တရားလေးကဒါလေးကအဲ့ဒါအဲ့လိုကြာခဲ့ကြာပြီးထွက်လာလိုက်တော့2010မှာကျွန်တော်တို့ပြန်ပြီးရုံးလေးပြန်ဖုံးမယ်အဲကျွန်တော်နှစ်လလောက်တော့နားလိုက်တယ်အမိုင်ကျမ်းမာကြီးပြန်ပြီးပြီးလိုက်ကလေးကကျွန်တော်တို့စီယုံရင်ထပ်မှာပြီးပြန်ဆင်းရအဲ့ဒီအတွေ့အကြုံလေးတွေလည်းပြောရင်လည်းမိုင်ကျွန်တော်တို့အခုကူပဲမြေလက်ပဲသွားတော့မမရရပါအခုကိုကြည်တူလည်းပါကိုကြည်တူကကန်းနာနေဆောင်ကျွန်တော်ရဦးသိန်းနိုင်ရဦးအောင်ကျဲဦးကြည်ဝင်းရကအေရီမြေထက်မှာဆက်လီလေးငှားပြီးတော့သွားကြတယ်ကျွန်တော်တော့ကတောက်လျှောက်ထောက်လိုက်ရတယ်။ ARD ထဲမှာ20ပဲရှိတယ်။ကျွန်တော်တို့ကရှေ့ရက်တစ်စင်းနောက်ကထောက်လိုက်ရတစ်စင်းအဲ့ဒါလေးနေလို့ကျွန်တော်တို့အိတ်ခံမဲ့လူတွေမရှိဘူးခွေ။နေပြီးတော့ကျွန်တော်တို့စီယုံလာ။ဆက်နေနိုင်တည်းဒီအိတ်ဆရာနေရာမရှိဘူး။တိခုခံသွားအဲ့ဒါပဲပဲပဲ။ကျွန်တော်တစ်စင်းတော့ပိုင်ဆက်နေကျွန်တော်မကြားပြ။ဆက်နေမရောက်ဘူး။မရောက်သေးဘူး။တော့မမရရကြော်ကတော့ကျွန်တော်ကြော်ကတော့ကကြားပြမှာယူလိုက်တာဘာကြောင့်ယူလို့ဆိုတော့ဆက်နေနိုင်ညဆက်နေနိုင်မှာအစီဝေးလို့ရတယ်။လက်ခံမဲ့လူမရှိဘူး။လူမရှိဘူးဆက်နှစ်နာရီညဆက်နှစ်နာရီတကောင်မှလုပ်ရင်တဲ့အစီဝတ်တက်မဲ့သူ9ယောက်လောက်ရှိတယ်โอเคခင်ဗျားတို့ကဆက်နှစ်နာရီလို့ဆိုရင်ကျွန်တော်တို့လည်းဆက်နှစ်နာရီစောင့်ပြီးတော့ဆိုတော့ကြောင်ကတော့မှကျွန်တော်တို့အစီဝေးလုပ်လိုက်တယ်ဆိုတော့ကျင်တာအဲ့ဒီအချိန်မှာလူတွေကအကြောက်တရားတားနေကြည့်နေတဲ့အချိန်ဆိုတော့ကျွန်တော်တို့အစီဝေးလုပ်ရတာခိုးကြောင်ခိုးဝဲလုပ်ရတယ်လက်သက်ခံမဲ့လူတွေနဲ့လုပ်ရတယ်အဲ့ဒီဟာနေကျွန်တော်တို့2010ရုံးနေပြပို့ပြီးတဖြည်းဖြည်းစုရတာမှိုင်းအဲဒါပေမဲ့ကျွန်တော်တို့လူတွေကကြောက်တာကြောက်တာသူတို့ရဲ့ဟိုအားတွေမှာရှင်လဲမှာတော့ NLD ကိုထောက်ခံအပိစင်းစရာရှိအဲ့ဒီအတွေ့အကြုံတွေပဲဆိုတော့ခုကြလို့ရှိရင်စာပြန်ရင်းဟိုကြော်ကောင်းလိုခံမှာအစီဝေးလို့ဟိုနေရာမရှိဘူးရုံးမရှိဘူးစားတော့ဆိုင်လေးပါ7နှစ်တီတီလို့ရတယ်လို့ရတဲ့ခါကျ9ယောက်လောက်ပဲတက်တယ်အဲ့ဒီတည်းသူတို့ကကျွန်တော်ဟိုဟာဖြစ်ပြီးတော့ဆက်နှစ်ချပြရွေးကောက်ပွဲမှာကျွန်တော်လှမ်းတောင်းပြီးသူတို့ဆီကပြိုင်မှာလို့ပြောတာမှာကြော်ကောင်းကတော့တင်မျိုးလူတို့အကုန်လုံးကတော့
စိတ်အားထက်တယ်အဲ့ဒီအနေနဲ့တစ်ဆင့်ကျွန်တော်လောလျှောက်ပြန်ရောက်လာတာပုံမှာဆယ်နှစ်ကြာပြတ်လဲရုပ်ောက်ပွဲအနိုင်ရတာပေါ့ဇာအဲ့တော့ဘယ်လောက်လူကြီးကြောက်နေလဲဆိုတာပြောလို့လေဒီဟာဟိုထပ်ပြောကြည့်နေဘာဖြစ်လဲဆိုတော့ဒီလိုဟိုငါတို့ဆိုတာ2026ခုနှစ်ဟိုမတ်လမှာတောင်းဝင်ယူရမလားတောင်းဝင်ယူပြီးတော့နောက်တစ်နှစ်လောက်အကြာမှာဒီငါတို့တောင်းဝင်ယူပြီးတော့မကြခင်မဲ့ရခိုင်ကိစ္စတွေဖြစ်နေအခန့်ပြဿနာတွေကဖြစ်ပြီးတော့တော်တော်ငါတို့လည်းရုန်းကန်ရတာပေါ့နိုင်ငံအတွက်အဲ့တော့တစ်နှစ်လောက်မပြည့်ခင်ပေါ့2018ခုနှစ်မှာအဲ့နိုင်ငံသားတစ်ယောက်ကမေးတယ်ဟိုဘာတုတ်တက်မှုတွေရှိလဲပေါ့ဒီ NLD ဆိုတာတောင်းယူရအဲ့တော့ချက်ချင်းပြောတယ်ဘာတခြားတုတ်တက်မှုတွေပါတယ်ရတော့အင်္ဂါတင်းကနားနေပါတယ်နဲ့ပြလို့ရတယ်။နောက်ငါတို့ပထမတနေ့နဲ့နေ့ကဆရာသိတဲ့အတိုင်းပဲဟိုအရှုပ်တွေကိုရှင်းတာနဲ့ပဲအချိန်ရောက်ပို့တော့ကုန်တယ်။ဒါပေမဲ့တိတိတသာမြင်နိုင်တာတော့ပြည်သူတွေအကြောက်တဲ့အနံ့ညော့သွားတာ။ဆရာစဉ်းစားကြည့်2018ခုနှစ်မှာဘယ်ပါတီကအဲ့လိုပုံချုပ်ွယ်ရှုံနေညညတကောင်မှဆိုစီဝေးလူရဲတဲ့အဆင့်ရှိလို့ရတယ်။အဲ့ပြည်သူတွေကလည်းတော်တော်ကိုအကြောက်တည်းကမြန်မာစံတန်ကိုယော့သွားတယ်။မြန်မာစံတန်ကိုယော့သွားဆိုအဲ့ဒါလည်းမတော့ဘယ်လိုပဲပြောပြတာမတော့ရဲ့ဟို NLD ရဲ့အောင်မြင်မှုတစ်ခုလို့သတ်မှတ်တယ်။ပြည်သူတွေအကြောက်တရားအတ္တမယော့သွားတဲ့ကိစ္စ။အကြောက်တရားရှိနေသည်ပြီးတော့နိုင်ငံတကာနိုင်ငံတိုးတက်ဖို့ဆိုရင်ဓမ္မဟုတ်ခဲ့မှာပါ။အဲ့တော့ဆရာအခုဆိုလို့ရှိရင်ဟို2015မှာလည်းအရွေးကောက်ပွဲကြော်ဖြတ်ခဲ့ပြီပေါ့နော်။အခု2020အရွေးကောက်ပွဲကိုမျက်နှာမူခဲ့တဲ့အချိန်မှာဒီလူတွေကိုအတိအကျပါများပြောချင်ပါတယ်။အဆရာကိုအင်တာဗျူးလုပ်ရတော့တော်တော်ကောင်းတယ်။ခါလိုက်ရှင်ကအင်တာဗျူးလုပ်ခါ။အဲဒီဟိုမီဒီယာတွေကကိုယ့်ကိုအင်တာဗျူးလုပ်တာ။ကိုဟိုမားနေပြန်ပြီးတော့အင်တာဗျူးလုပ်ရတာပိုပြီးပြောစမ်းကောင်းတယ်။မဟိုဘောတော့ဒီယာမပြောခင်ကျွန်တော်အဖွဲ့ဝင်ပေါ့နော်။တာမန်အဖွဲ့ဝင်လို့ကျွန်တော်ပြောခဲ့ပါ။ဒီ Ordinary NLD အဖွဲ့ဝင်တူအနေနဲ့ကျွန်တော်ဆက်ဝင်ခဲ့။မြို့နယ်စီတောင်မဖြစ်ဘူးမိုင်း။ကျွန်တော်မြို့နယ်စီမဖြစ်ခင်မှာပဲအပန်းခံနေတယ်။အဲကျွန်တော်ပြန်လွတ်လာတဲ့အချိန်ကျမှကျွန်တော်မြို့နယ်စီဖြစ်ပါနော်အဲ့မလာဘူးဒါမှညနေစီပြီးတော့မှတိုင်းစီပြည်ပြီးတော့မှ2013ရောက်မှကျွန်တော်ကဘိုးလုံးမှုဆိုပြောရချင်တော့ဆက် NLD ပါတီတခုမှတစင်မြင့်တစင်မြင့်တက်ရတယ်မိုင်းခုံပြမတက်ရဘူးအဲ့ဒါလေးတွေကိုလည်းကျွန်တော်နောင်လူတွေကိုသိစေချင်နိုင်ငံရေးလုပ်တယ်ဆိုတာသူကခဏရေးရှိရမယ်ဇွဲရှိရမယ်ရည်မှန်းချက်ရှိရမယ်ပေါ့နော်အဲ့တော့နောက်ပြတော့ယုံကြည်ချက်လည်းမပေါက်ပြတစင်မြင့်တက်ရမယ်ဆိုတာလေးတွေကိုနောင်မျိုးဆက်သိသိတွေကိုသိချင်ပါတယ်မိုင်းဟုတ်ငါဟိုဒီနေ့ကပြောပြသေးပေါ့နော်ငါဆက်ပြီးတော့လုပ်ထား1988တကယ်တော့ဟာ2010နောက်ပိုင်းမှာပါတီဥက္ကဋ္ဌဖြစ်တာဟုတ်တယ်မဒီဒီတောက်လျှောက်မှာကိုနေပြောတော့တွေတွင်းမှုနေနေအရင်တော့အမအငယ်လို့လို့လာလာပဲအခုအကြီးဆုံးဖြစ်သွားအကြီးဆုံးဖြစ်သွားငယ်ဆုံးကနေအကြီးဆုံးဖြစ်သွားပြီဒါနဲ့အဲ့ဒီတော့ကလည်းအဓိကအလုပ်ဖြစ်ဖို့ပဲအခုလည်းအလုပ်ဖြစ်ဖို့ပဲနောက်ဆုံးကြတော့ဒါပဲအလုပ်ဖြစ်ဖို့ပဲကိုဘယ်နေရာနေပြီးတော့အထီရောက်ဆုံးလုပ်ပေးနိုင်တယ်ဆိုတာအဲ့ဒါကိုအားလုံးကတယောက်ချင်းတယောက်ချင်းကြည့်ဖို့တူတယ်။ NLD အဖွဲ့ဝင်လို့ရတာအခုစဉ်လွယ်လွယ်လေးရဲ့ဟာဟိုလွယ်လွယ်လွယ်လဲလွယ်လဲနောက်တချို့ကလည်းအဲ NLD ရဲ့အတွက်အတွက်ကိုယ့်အတွက်လုပ်တဲ့လူတွေလည်းပါလာတယ်ဆိုတော့ဘလူးမှမလုပ်ဘူးဟုတ်ပါအရင်တော့ဆိုလို့ရှိရင်ကိုယ့်အတွက်လုပ်လို့ရှိလို့ရှိရင်တော့ NLD ဝင်ရအကြောင်းမရှိဘူးဟုတ်ပါအဲ့ဒီဘက်ဘောဆာဘာမှလည်းအကျိုးများမရှိဘူးအနစ်နာခံမှုတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဆရာတို့လိုတစင်ကြီးတစင်ကြီးတက်လာတဲ့ကျမတို့အမားကရဲဘော်ရဲဘက်တွေအခုရက်တည်းရှိသေးတာလေ NLD ရဲ့အင်အားပဲဟုတ်ကဲ့ဒါပေမဲ့အဲ့ဒီလိုအမားကရဲဘော်ရဲဘက်တွေရဲ့စိတ်ဓာတ်ကိုသင်ယူဖို့ကတော့လူစစ်တွေမှာတချို့မှာတော့လူသေးတယ်တချို့ကတော့ဝင်လာကလေးကအဲ့ဒီတရေပါပြီးသားပဲပေါ့ဒီရဲဘော်ရဲဘက်စိတ်နဲ့လုပ်ရမယ်ဆိုတာတချို့ကျတော့အဲ့ဒီလိုမဟုတ်ဘူးအဲ့တော့ဆရာကဂုဏ်ကောင်ကပြောတဲ့ဟိုကိစ္စကိုပြန်ပြီးကောက်အောင်မယ်ဆိုရင်အခုနောက်ဆုံးဆက်ရောက်ပွဲအတွက်ဆိုရင်ဆရာအဓိကပြည်သူကိုဗာများပြောချင်ပါတယ်ကျွန်တော်တို့2015မှာမျိုးသားဒီမိုကရေစီဖွဲ့ချုပ်ဘာသာရပြီလားဒီမိုကရေစီမျိုးစေ့တွေကိုကျွန်တော်တို့ပင်ပေါက်လေးစဖြစ်ပြီပေါ့အဲ့တော့ဒီအမြင်ရှင်တန်ဖို့မှာကျွန်တော်တို့တာဝန်ရှိပါအဲ့တော့ပါတီတစ်ခုတည်းဒီဟာကိုဆောင်ရွက်လို့မရပြည်သူတို့တောက်ကန်ထောက်ကန်နဲ့ပြည်သူတို့တို့ကနေပြီးတော့ဒီဒီမိုကရေစီပင်ပေါက်လေးရှင်တန်ခိုင်မင်းအောင်ဆောင်ရွက်ပေးရကျွန်တော်တို့ပါတီတွေကတော့စီယုံမှာအဲ့တော့2020ရွေးကောက်ပွဲကတိုင်းပြည်ရဲ့အလှည့်အပြောင်းတစ်ခုဒီမကပါဘူးဒီမိုကရေစီအတွက်ပါခိုင်မင်းအောင်လုပ်နိုင်မှာဖြစ်တယ်အဲ့တော့ပြည်သူတို့မဲယုံမှုမဲသွားကိုပေးရမဲပေးပြီးတော့ဒီမိုကရေစီခိုင်မာဖို့အွန်လိုင်းခိုင်မာဖို့ဆိုရင်ကျွန်တော် NLD ကိုမဲပေးမှဖြစ်အဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့မျှော်မှန်းနေတဲ့ညီမျှချင်းတိုင်းသားတွေကိုပါလို့ပြည်ကျွန်တော်တို့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့အတွက်ကျွန်တော်တို့လက်ကတိပေးတာတည်ဆောက်ပါအခုအဲ့ဒါကိုလည်းကြိုးပမ်းအကောင့်တဲ့ပုံနေပါ
မပြောပြောနေတဲ့စကလုံးငါးနှစ်တည်းနဲ့ကျွန်တော်တို့ဘာမှလုပ်လို့မရဘူးအဲ့တော့ဆက်ပြီးအောင်မြင်ဖို့လုပ်ကင်နိုင်မှုဆိုလို့ရှိရင်တော့ကျွန်တော်တို့နောက်ထပ်ထပ်ပြီးရုံရုံကြည်ကြည်နဲ့ပြည်သူတွေကိုပြောချင်တာမဲပေးပါကျွန်တော်တို့ဂတိကံပါတယ်တတ်နိုင်တယ်မြတ်ကိုစွမ်းညာရှိတယ်မြတ်ကျွန်တော်တို့ဆောင်ရွက်မယ်ဆိုတဲ့ကြောင့်လေးလို့သတိပါချင်ပါတယ်မိုင်အဲ့တော့ဆရာဆောကြည့်ပြီးလို့ရှိလို့ရှိရင် NLD မှာဒီလိုလူတွေရှိပါတယ်ဆိုပြီးတော့ပြည်သူလူထုကအားတက်နိုင်ပါတယ်ယုံကြည်နိုင်ပါတယ်စိတ်ချနိုင်ပါတယ်ဒီလိုမဟုတ်ဒီလိုဆရာဆောလို့မဟုတ်တဲ့လူတွေလည်းရှိပါတယ်ဒါပေမဲ့လည်းကျမတို့ကတော့နိုင်ငံတကာနိုင်ငံမှာအလုပ်လုပ်ပြဆိုတာလူအမျိုးမျိုးနဲ့လုပ်ပါတယ်နိုင်ငံတကာနိုင်ငံသားတွေမှာလည်းအားလုံးကနေပြီးတော့စိတ်တည်းတဝိုင်းနဲ့မဟုတ်ပေမဲ့တကယ်အရေးကြီးလို့ရှိရင်တော့တွေးဆကြမယ်လို့ဆိုတာယုံကြည်ပါတယ်1990ခုနှစ်တုန်းကရော2000ဆယ်နှစ်ကြာပြည့်ရောက်တော့ပွဲတော့အောင်2015တုန်းကရောအရေးကြီးတဲ့အခါမှာပြည်သူတွေကတကယ်ကိုတက်တက်ကြွကြွနဲ့ဟိုစင်ကျင်တုံတရားနဲ့ကိုတွေးစီခဲ့တာဆိုတာကျွန်တော်တွေးခဲ့တာပဲမျက်စိဆုံးမိတ်ပြီးတော့ဆိုတွေးစီခဲ့တာမဟုတ်ပါဘူးစင်ကျင်တုံတရားအရာတိတိကျကျချင့်ကျင်ပြီးတော့ဘာလုပ်တင်လဲဘာလုပ်အောင်လဲဆိုတဲ့စိတ်ဓာတ်ကိုတိတ်ချမွေးပြီးတော့ဟိုထောက်ခံခဲ့တာဖြစ်ပါလေအဲ့လိုလဲဆက်ပြီးတော့ထောက်ခံနေလို့လဲညော်နေပါတယ်ကျားဆောင်တဲ့ဒီမှာသာပြတော့အင်တာဗျူးလုပ်ခိုင်းတဲ့အတွက်ကျေးဇူးတင်ပါတယ်။ကျွန်တော်လည်းအမကျေးဇူးတင်ပါတယ်။အမပြောလို့ရှိရင်ပြည်သူကလိုက်နာပါပါမှာ။ဆောင်ရွက်ပေးပါပါမိုင်။ကျွန်တော်တို့အလိုချုပ်နေပါ။အားလုံးကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။